အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒါစိတ်ဝင်စားစရာဒါဥရောပ Champion League ကြောင်းတော့မနေ့ကအားလုံးသိထားပြီးတဲ့အတိုင်းပဲ Manchester City ကနောက်ဆုံးမိနစ်ကြမှ Champion League ပြိုင်ပွဲရဲ့အိမ်မက်တွေအဆုံးသတ်သွားတဲ့အချိန်မှာတစ်ဖက်မှာတော့ဒါအခု Champion League ဘောလုံးပွဲရဲ့ဒါဘယ်အသင်းတွေကစားရမလဲတက်သွားသိသွားပြီတော့ Liverpool နဲ့ Real Madrid အသင်းတက်လာတယ်ဒီနှစ်သင်းကတစ်သင်းက Champion League မှာ13ကြိမ် Champion ဖြစ်ပြီးတော့တစ်သင်းကတော့6ကြိမ် Champion ဖြစ်ထားတယ်1981တုန်းက Liverpool က Real Madrid ကိုနိုင်ပြီးတော့ Champion League ဖလာရဘူးလို့2018မှာ Real Madrid က Liverpool ကိုနိုင်ပြီး Champion League ရထားတာဆိုတော့သူတို့နှစ်သင်းက2020နဲ့ဒါနှစ်ပြိုင်ပွဲရဲ့ဘေလာ28နေ့ပြည်သစ်နိုင်ငံ Paris မြို့မှာရှင်ပြိုင်ကစားမှာဖြစ်တယ်ဆိုတော့ဒီနှစ်သင်းကြားမှာဘယ်သူ Champion ဖြစ်မလဲခံမှန်းရခတ်တဲ့အခြေအနေပေါ့ဒီနေရာမှာကျွန်တော်တခုပြောချင်တာပါလဲဆိုတော့ဘောလုံးပွဲရောက်တဲ့အခါကျွန်တော်မနေ့ကဆိုရင်ဘောလုံးပွဲလက်မှတ်တွေပဲချက်တဲ့အခါမှာဘောလုံးပွဲလက်မှတ်ကသိန်းတရားအစိတ်လောက်ကျမဲ့အနေအထားမျိုးရှိတယ်ဆိုတော့ဘောလုံးပွဲကျင်းပမဲ့ဘောလုံးကွင်းကပြည်သက် 8,000 ကျော်စတဲ့ဒါပေမဲ့တကယ်တမ်းမှာဘောလုံးပွဲအတွက်ကို final တက်လာတဲ့နှစ်သိန်းရဲ့ပြည်သက်အတွက်လက်မှတ်ခွဲတန်းကတသိန်းကို 1,000 ခွဲကျော်စီပဲရတယ်ပုံမှန်အားဖြင့်က UEFA ကနေလက်မှတ်ကို2000ပတ်ဝန်းကျင် 18,000 2000 ပေါ့ဥပမာဝင်းဘလေးကွင်းမှာလုပ်တဲ့ဘောလုံးပွဲတွေဆိုရင်တသိန်းကိုသူတို့2000 3000အထိပေးတာရှိတယ်ဒါခါကြရင် 18,000 ပေါ့ဒါပေမဲ့အခုက 15,000 ပဲပေးပြီးတော့တော်တော်အခြေအနေနေတဲ့အချိန်မှာဒါ Champion League ကတော်တော်လေးကိုဒါ excited ဖြစ်တဲ့အခြေအနေပေါ့ဒါလက်ရှိအခြေအနေကတော့ဒါဥရောပ Champion League ပြိုင်ပွဲကြီးရဲ့ဒါနှစ်ဖက်ပြည့်သက်တွေတော့တကယ်ကိုဒါဘယ်လိုပြောမလဲစိတ်ပြက်စရာပေါ့လက်မှတ်1000ခွဲဆိုတာတော်တော်နေတာဗျဒါဆိုရင်ဘာဖြစ်သွားမလဲဆိုတော့ဘောလုံးပြိတ်သက်တွေအတွက်ဒါဈေးအများကြီးပေးရမယ်အခုတော့ကျွန်တော်ကြည့်တာဘောလုံးပွဲအတွက်ကိုဒါစပြီးတော့လက်မှတ်ရောင်းတာက3200ဗျာပြီးတော့ admin ဈေးပေးတာ800လောက်900လောက်ထပ်ပေးရခါကျွန်တော်4000ကျော်ပေးရမယ်ဗျာအခု Paris ကိုကျွန်တော်တနားခွဲလောက်ပဲစီးရတဲ့လင်းဈေးတောင်မှာအခုဆိုရင်ဒါ26 29 28 3ရက်မှာလင်းက50တက်သွားတယ်ဟိုတယ်ကတွေအကုန်တက်တယ်ဆိုတော့ဘောလုံးပွဲကပြိတ်သက်တွေအတွက်တော့တော်တော်လေးကိုဒါ pressure ဖြစ်လာတယ်ဆိုတော့ဒါဘောလုံးပွဲကျင်းပမဲ့ပြည်သက်တွေအတွက်ဘောလုံးပွဲကြီးကွင်းရမယ့်ပြည်သက်တွေကတော့တကယ်ကိုကန့်ဆိုးတာပေါ့ဒါ UEFA ကနေဒါကျွန်တော်တို့ free လက်မှတ်တွေလဲကျွန်တော် free လက်မှတ်ဆိုတာကမူရင်းဈေးပေါ့ Euro 90တန်လက်မှတ်ကိုတောင်4000ကျော်ဖြစ်နေပြီဆိုတော့ဗျာ Euro 100 Euro 600 900နဲ့ဈေးကြီးဆုံးလက်မှတ်တွေဆိုတောင်းချီဖြစ်မှာဆိုတော့ဘောလုံးပွဲဖြစ်မေလ28ရက်နေ့မှာဒီ Real Madrid နဲ့ Liverpool တို့တွေ့မှာဖြစ်တယ်ဆိုတော့အခုလောလောဆယ်မှာတော့ကျွန်တော်လင်းလက်မှတ်ရဖို့တို့ဒါဟိုတယ်ရဖို့တော့အရင်ဆုံးလုပ်တယ်လက်မှတ်ကတော့နောက်ပိုင်းစုံစမ်းမှာပေါ့လက်ရှိအချိန်ကြီးတော့ဒါတကယ်ကိုဒါ Champion League ပြိုင်ပွဲရဲ့ excited final ဖြစ်ပါတယ်ဒါလက်မှတ်ဘယ်လိုရမလဲတော့အခုတော့စောင့်ကြည့်ရမယ်ဒါပေမဲ့ပြိတ်သက်က8000မှာတသိန်းကို9000 1000ကျွဲပဲရတယ်ဆိုတော့တော်တော်နေတယ်ဗျအဲ့ဒါတော့တကယ်ကိုစိတ်ပြက်စရာပဲဒါဘယ်လိုဆက်ဖြစ်မလဲကျွန်တော်ဆက်ကြည့်ရမှာဖြစ်ပါတယ် FA Cup ကတော့ဒါပြိတ်သက် 2000 3000 ဒီရရှိမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါဗျ